ပင်စင်ပေးနိုင်ပါတယ်ဒါဝစ်ခေါ်လေចောင်းသားចောင်းလူတွေဟာနိုင်ငံတကာတက်ဂရိုတွေမှာငွေရောက်ပညာသင်ခွင့်ရရှိနေတဲ့မသက်များစွာလည်းရှိပါတယ်